Hello, အခုကျွန်တော်မျိုး Android Studio နှစ်ခုလုံးကိုရပ်လိုက်ရတယ်ပြီးတော့ Gen Remote ရှင်လည်းရပ်ပြီးပြန်လုပ်ရတယ်အခုကျွန်တော် Android တစ်ခုဟို App 1ကိုပဲဖွင့်ထားတယ်ပြီးတော့ Gen Remote ရှင်နဲ့ run လိုက်ပြီเนาะ App 1တစ်ခုပဲဖွင့်ထားတော့နှစ်ခုဖွင့်နိုင်ဦးပေါ့ကွန်ပျူတာเนาะအဲ့တော့ App 1တစ်ခုတည်းဖွင့်ထားတော့ App မှာကျွန်တော် Gen Remote ရှင်မှာ run လိုက်ပြီးခုပဲ make ရှိပါတယ်အဲ့တော့ဘာမှ code တွေအကြောင်းလည်းမရှိဘူးကျွန်တော်မှာလာပြီးတော့စာရတန်ဖိုးကိုရိုက်ထည့်မယ်App one ရေအော်ဟုတ်အမတော်တော့ပြန်နော် app one ရေဒါ data လို့ပြောမယ် app one data data ပေါ့ဒီမှာ save data လို့တစ်ချက်နေတာ ਨੇ app one ရေ data ကို save လိုက်ပြီလို့ပြောတယ် app data မြင်းဆောင် data မြင်းဆောင် app one.wifi.edstar.app1 မြင်းဆောင် file မြင်းဆောင် file မြင်းဆောင် viber.txt file မြင်းဆောင် file မြင်းဆောင် viber.txt ဆိုတော့အော်ခါမကျွန်တော် file နဲ့ tab တော့ခံပြီးရအောင်เนาะ file မြင်းသော file မြင်းသော data အတွက်ပုံမှန်အဖြစ်တူလို့လို့ကျွန်တော် file ရပါမှာလीเนาะโอเค sorry ကျွန်တော်တူလို့လို့ဟို file ပါတာမဟုတ်ဘူး file pack ကမှာဟိုတခါလဲ file ပါအနာအဲ့ကျွန်တော်မှာကောင် free file ကိုဖြတ်ပြမယ်ကျွန်တော်တွားပြီးအပို့လုံးမိတာအဲ့တော့ save ပြီးတော့ကျွန်တော်နောက်တစ်ခေါက်ပြန် run ပြမယ်ဒီကောတခြား data တင်မှာပေါ့ကျွန်တော်เนาะမတွေ့ data တင်လိုက်မယ်โอเคก็จะมีโมชั่นรันมีแกนก้องเนี่ยรันนี่หลุดออกไปแล้วสาบี้จะทุกครั้งไม่ดูได้ data เต็มเลยสรุปไม่ดูได้ data นี่เต็มเลยมั้ยบา data เลยสรุป this tag is come on is from app1 from app1 เนาะเนี่ยจะ save data นี่ลงมา file เนี่ย viber.txt มาเต็มได้เลยပြောเลยมั้ยเนาะဒါတွေကလည်း data မြင်းသော data မြင်းသောကျွန်တော် package name ပြီးရင် file ပြီးရင်အဲကျွန်တော်ရဲ့ text တင်ထားတဲ့ file အဲ့တော့ကျွန်တော်မှာလာပြီးတော့ file ဆိုပြီးတော့တော် project ကို reopen project တစ်ချက်လုပ်လိုက်မယ် app 2ကိုကျွန်တော်ခွင့်လိုက်မယ်ဟုတ်ပြီနော် and this window ဆိုဒီ window မှာပဲကျွန်တော်ခွင့်လိုက်မယ်အခု app 1ကငြိမ်သွားပြီနော် app 2ကိုကျွန်တော်အပြန်ပြောင်းလိုက်တာပြောင်းပြီးရင်အဲ့ဒီ app 2ကိုဝင်တင်လာတဲ့အချိန်ညာရင်အဲ့ဒီ app 2မှာကျွန်တော်တစ်ချက် run ပြမယ်နော် run ရင်သူက file read ပြပါလေနော်အဲ့တော့ save file save ပြီးတော့ run လိုက်ပြီးပြောတာဘာမှမထူးခြားအောင်လုပ်မယ်ဆိုရင်ကျွန်တော် file ဖွင့်တဲ့ file ပိတ်လို့လည်းတယ်အဆုံးအောင်နှစ်ခု run လို့မဟုတ်ဘူးခင်လို့ Android Studio ကတော့ဆုံးအောင် file 1ကို or app 1ကို off ရတယ် app 1ကို run ပြီးတော့ data တင်လိုက်တယ်အဲ့တင်ထားတဲ့အဲ့ app 1ကတင်ထားတဲ့ data ကို app 2ကနေလမ်းဖက်မယ်လမ်းဖက်မယ်ဆိုတော့ကျွန်တော်ဘာလုပ်လိုက်မလဲ load data ကိုတစ်ချက်နှိပ်လိုက်မယ်အာဒီ data မြင်းသော data မြင်းသော app 1မြင်းသော file viber.txt ဒါပေမဲ့အပေါ်မှာ load data မရအောင်ကျွန်တော်ဆုံးအောင်တင်ခဲ့တာ this text is from app 1လို့တင်ခဲ့တာသူဒီကနေလမ်းဖက်တော့ကြတော့ဒီမှာ hello world နေရာမှာအိတ်စာသားပြရမှာအခုမပြအောင်ဘာကြောင့်မပြအောင်လဲဆိုတော့သူတို့ကတခြား application ရနေပြီးတော့ဒီ app 1ထဲမှာရှိတဲ့ data ကို app 2ကနေနှိုင်းယူလို့မရအောင်ယူရင်ကျွန်တော်တင်ပေးခဲ့တဲ့အတိုင်းပဲသူတို့ကတူညီတဲ့ share id တခုကိုအသုံးပြုရမယ်အဲ့တော့ကျွန်တော် share id တခုကိုအသုံးပြုခိုင်းလိုက်မယ် manifest ကိုသွားလိုက်မယ်ဆိုရင်ကျွန်တော်နည်းနည်းမြန်မြန်လေးလုပ်လိုက်မယ် manifest မှာတူညီတဲ့ android share user id အဲ့တော့ android ရဲ့ sai share user id ကိုကျွန်တော်က bibe ya viber dot ko la လို့နာမည်ပေးလိုက်မယ်ဒီ dot တော့မခံလို့မရအောင်မေးဆိုရင် तू อ่ะအနည်းဆုံးတော့ dot တစ်ဆက်ပါရတယ်ကျွန်တော်အခု viber dot ko la လို့ပေးလိုက်မယ်ပြီးရင် save လိုက်မယ်ဟုတ်ပြီနော် save ပြီးွားရကျွန်တော်သူ့ကို run မယ်မ run နေကျွန်တော်ဒီမှာလာပြီးသူ့ uninstall လုပ်ထားအောင်မယ်ဟုတ်ပြီနော်အဆုံးကကျွန်တော်လက်တွေ့ဆန်းတာမရအောင်နော် file app 1က data တော့ app 2ကနေယူတာမရအောင်အခုကျွန်တော် app 2ကို uninstall လုပ်လိုက်မယ် app 2ကို ဖြီးပြီးတော့ uninstall လုပ်လိုက်မယ် okay ပြီးမှကျွန်တော် reinstall ပြန်လုပ်မယ် save and run ဆိုပြီးတော့မနော် viber dot viber dot ko la ဆိုရဲကောင်နော်သူရဲ့ share user id ကအဲ့ဒီ share user id တိုင်းပဲဖုန်းဆောင်မှာတွားပေးရမယ်ကဲပြင်ကြော်မှာ okay နှိပ်ပြီးတစ်ချက် run လိုက်မယ် app 2ပြန်ဝင်လာလိုက်မယ် okay app 2ပြန်ဝင်လာပြီ run ပြီ run တာကျွန်တော်မလိုချင်သေးဘူးဘာကြောင့်လဲ app 1ကိုလည်းကျွန်တော်ဟဲ့ user id တွားပေးရအောင်ပါကျွန်တော် control c နဲ့ copy ကူးထားတယ်ပြီးတော့ file ဆိုပြီးတော့ reopen project တစ်ချက်နှိပ်ပြီး app 1ကိုပြန်ဖွင့်မယ် this window ပဲဖွင့်မယ်ဒီ window မှာပဲကြည့်ရပြီ။ရတဲ့ခါကျကျွန်တော်တို့ရဲ့ manifest ကိုတစ်ချက်ဖွင့်မယ်။ပြီးရင်သူ့ရဲ့အဲဒီမှာ user id ကိုဆုံးမအတိုင်းပဲ user id share user id viber.colala ပေးလိုက်မှာဟုတ်ပြီနော်။ဒီမှာ android share user id viber.colala save တော့တစ်ချက်နှိပ်ပြီးတော့ပြန် run မယ်။မ run နေကျွန်တော်က app 1ကိုလည်း uninstall လုပ်လိုက်အောင်ပဲ။ဒါ uninstall မလုပ်လို့မရအောင်ကျွန်တော်တို့ကဟဲ့ share user id ပြောင်းတာနဲ့အမြဲတမ်း uninstall လုပ်ရတယ်မလုပ်ရင်ဟိုးသက်ဖြစ်တယ်ပါလေ။အလုပ်မဖြစ်ဘူးကျွန်တော်တို့ခု install လုပ်လိုက်တာ။အဲတော့ပထမ package ကဒီ user id မပါဘဲနဲ့ဒုတိယ package ဟို refresh လုပ်တဲ့ package မှာပါလို့မရအောင်ကျွန်တော်လုံးဝ uninstall လုပ်ပြီးမှထည့်ရတယ်။အဲတော့ကျွန်တော် uninstall လုပ်ပြီးတော့ run လိုက်ပြီ။ Good Genymotion နဲ့ run မယ်လို့ပြောထားတယ်။
အဲ့တော့ကျွန်တော်တို့ကလာပြီးတော့စာရေးပြီးသင်ရုံပဲကျွန်တော်တို့တူးတူးစီစားလေး this ts tag it from app 1 app 1အဲ့တော့ exclamation mark နဲ့စီလိုက်မယ်ဒီမှာ data တင်လိုက်ပြီလို့ပြောတယ်အဲ့တင်လိုက်တဲ့ data ကိုကျွန်တော်ဘယ်ကနေ drop ဖတ်မလဲဆိုတော့အဲ့ဒီ app 2ကနေ drop ဖတ်မယ်မှာ app 2ကနေ drop ဖတ်မယ်ဖတ်ရင် load data ဆိုပြီးဖတ်လိုက်ရင် data x from app 1နဲ့နည်းမလားကျွန်တော် okay why ပေါ့နော်ဘာလို့ okay why လဲကျွန်တော်က share user id ကိုတုံးလိုက်လို့အဲ့တော့ message ကိုကျွန်တော်တစ်ချက်ပြပေးမယ်ကျွန်တော်လုံးဝညံ့ပြီးထားခဲ့တာတစ်ခုရှိတယ်အဲ့တော့ကျွန်တော်မဖြစ်မနေအဲ့ဒါကိုပြန်ပြရမှာဖြစ်တဲ့အတွက်ဒီကောင်လေးကိုကျွန်တော်ပိတ်ရအောင်မယ်ဟုတ်တယ်နော်ဒီကောင်ကိုကျွန်တော်ပြန်ပြီးတော့ i install လုပ်ရမယ် n1 ကို share ညံ့နေတဲ့ကိစ္စတစ်ခုရှိတယ်အဲ့တော့ဒီကောင်ကိုတစ်ချက်ပိတ်မယ် oh come on are you kidding me n1 ကိုတစ်ချက် i install လုပ်လိုက်မယ် okay တစ်ချက်နေရမယ်ပြန် add 2လည်း install ပြန်လုပ်မယ်။ဆိုတော့ share user id နဲ့ဆိုတော့အားလုံး okay တယ်မိတ်ဆွေတို့တွေ့ရနော်။ share user id မဟုတ်ဘဲနဲ့ကျွန်တော် run ပြအောင်မို့နောက်တစ်ခေါက်ပြန်ပြီးတော့ဟော online one are you kidding me are you kidding me ခါလေး install လုပ်ဖို့ကြိုးစားနေအဲ့ဒါကိုကိုယ့်ကအဖြစ်အဲ့တော့ install လုပ်မယ် PV ဆွဲတယ်မရဘူးအနိုင်ဝါပွင့်အောင်ပွင့်လာတယ်ခဏလေးစောင့်တိခံပြီးတော့ကျွန်တော်တကယ်ပြရမယ့်အချက်တွေကိုမပြခဲ့ဘူးဖြစ်နေလို့အဲ့ကြောင့်မလို့လဲရပြီမလေးတော်တော်ဖွားဖွားလေးဆွဲရတယ်အဲ့တော့ application တစ်ခုလုံးမရှိတော့ဘူးမရှိရင်ကျွန်တော်အဆုံးအောင်ဝါတာဘာကြောင့်လဲ share user id ထည့်လို့အခုကျွန်တော်မထည့်တော့ဘူးစေးလိုက်မယ်အဲ့လိုပဲကျွန်တော်ပထမဒီကောင်ကိုပြန် run မယ် app 1ကိုပြန် run မယ်နော်မထည့်တော့ဘဲနဲ့မတူဘူးနော် share user id ဒီကောင်ကအဲ့ဒီမှာကျွန်တော် run မယ် okay တစ်ချက်နှိပ်လိုက်မယ်ဟုတ်ပြီပြီးရင်အဲ journey motion မှာတစ်ချက်ချင်း run လာပြီအဲ့လိုပဲကျွန်တော် project 2ကိုပြန်ဖွင့်လိုက်မယ်တော့ project 1မှာပဲခဏပြအောင်မယ်ဗျာသူ project run 1ကို run ထားတယ်အဲ့ဒီမှာကျွန်တော်ရဲ့ဒီရဲ့ folder ထဲကိုသွားမယ် android ထဲကိုသွားမယ် android studio sdk ထဲကိုတစ်ချက်သွားမယ်ပြီး platform 2ထဲကိုတစ်ချက်သွားမယ်ဒီမှာ adb ရှိရကျွန်တော် right click ထောက်မယ်ထောက်ပြီးတော့ကျွန်တော်က open command prompt here ဆိုပြီးဒီမှာဖွင့်လိုက်မယ်ပြီးရင် adb device ရှိလားလို့ကျွန်တော်စမ်းလိုက်မယ်အဲ့တော့ခုကစလုံးထည့်လိုက်တဲ့အကြောင်းမသိဘူးဖြစ်နေ ADB DVNC မှာ S by device အဲ့တော့ဒီမှာကျွန်တော် ADB device ဖြစ်တဲ့ journey motion ကိုပြနေပြီအဲ့ဒီမှာ run နေတဲ့ package ကိုကျွန်တော်လမ်းယူကြည့်မယ်အဲ့တော့ ADB share ကို share လေးကိုဝင်မယ်ပြီးရင် PS ဆိုပြီးတော့ package A list ကိုကျွန်တော်တစ်ချက်ကြည့်မယ်နော်အဲ့ကြည့်တဲ့အခါကျရင်မိတ်ဆွေတို့မှာ app 2ကိုတစ်ချက်တွေ့ရမယ် app 1ကိုတစ်ချက်တွေ့ရမယ်ကျွန်တော်ရဲ့ app 2က app 1ကဒီမှာတော့မိတ်ဆွေတို့နော် app1.wifi.adstar.app1 နဲ့သူရဲ့ user id ကိုကြည့်လိုက်ရင်u0_a64 လို့ပြရတယ်နော်ဟုတ်ပြီနော်ဒါက app 1 app 2ကလည်းအဲ့တိုင်းပြရတယ်ကျွန်တော် install လုပ်ရမယ် app 2ကိုလုံပြီးွားရတယ်နဲ့ဒါပေမဲ့အခုကအလုပ်လုပ်နေတော့ဖြစ်နေအခုကျွန်တော် app 2ကိုပြန်ပြီးတော့ install လုပ်ပြရမယ်ပြရလားပြခဲ့တာမိတ်ဆွေတို့တဘောပေါက်ရတာမသိဘူးဒီမှာ app 1ကိုကျွန်တော်တစ်ချက်ပြန်သွားကြည့်အောင်ခမ u0a64 ဒါက application ရဲ့ user id လို့ခေါ်တယ်ဒီနောက်မှာ0938935 sorry 0935က application ရဲ့ process id ဖြစ်တယ် pid process id ရှေ့ရကြတော့ application ရဲ့ user id เนาะအဲ့ဒါကိုအသေးပတ်ထားမယ်ကျွန်တော်အခုပြန်သွားမယ်သွားပြီးတော့အဲ့ဒီ app 1ကိုကျွန်တော်တို့ဖြုတ်လိုက်ပြီးတော့ app 2ကိုသွားလိုက်မယ် app 2ကိုပြန်ပြီးဝင်တင်မယ် app 2မှာလည်းကျွန်တော်တို့ကအစောကပေးခဲ့တဲ့ user id ကိုခဏပြန်ဖြုတ်ထားမယ်ဖြုတ်ထားမှဒီကောင်ကို reinstall ကျွန်တော်တို့ပြန်လုပ်မယ် save တစ်ချက်နှိပ်မယ် reinstall တစ်ချက်ပြန်လုပ်မယ် channel motion မှာ run ပြီကျွန်တော် okay တစ်ချက်နှိပ်လိုက်မယ် run ပြီခဏဆောင်run လို့မရအောင်ဘာကြောင့်လဲဆိုတော့ app 2ကိုကျွန်တော်တို့ uninstall တိချာမလုပ်ခဲ့ဘူးတင်နေ app 2ကိုတစ်ချက်သွားပြီး uninstall လုပ်ကြပါ come on app 2ကဘယ်လိုလုပ် install မလုပ်ဖြစ်တော့ uninstall လုပ်လိုက်ပြီ good အဲ့ကြမှာကျွန်တော်ကဒီမှာ live ပြန် run လို့ရမယ်ဘာကြောင့်လဲဆိုတော့အဆုံးက id မှားတယ်အခုက id မှန်တယ်မရအောင်လေနော်အလိုလိုလုပ်မရအောင်ဒီမှာ share id မှားတာနဲ့မှန်တာရှိသေးတယ် okay တစ်ချက်နှိပ်မှားနေတော့မှကျွန်တော်ဘာကြောင့်လဲဆိုတော့အဲ့ install လုပ်တာမပြီးသေးမနဲ့လာလို့လို့ဒီမှာဒီဘာလို့မရလဲဆိုတော့ကျွန်တော်ကအစောက share user id ပါတယ်အခုကမပါဘူးအဲ့လို install လုပ်လို့မရဘူးလုံးဝ uninstall လုပ်ပြီးကမှအဲ့လို share id အပြောင်းအလဲကိုလက်တင်ခံတယ်အဲ့တော့ pn run လုပ်လိုက်ဒီကောက်တော့လက်တင်ခံပြီ okay journey motion မှာ run မယ်လို့ပြောကြောက်ဝိကိုကျွန်တော် run နေပြီ run နေကျွန်တော်ပြန်သွားမယ်ပြန်သွားပြီးတော့အဲ့ဒီ adb ကနေကျွန်တော်မိတ်ဆွေတို့တစ်ချက်စမ်းပြမယ် adb device device ဒါဆိုကျွန်တော်တို့ကအဲ channel motion ကိုမြင်ရပြီအဲ့ထဲမှာကျွန်တော် adb share command နဲ့ကိုဝင်မယ် ps ဆိုပြီးတော့ package package process ပြောတာ sorry process ကိုတစ်ချက်သွားမယ်အဲ့ဒါဆိုမိတ်ဆွေတို့မှကြည့်လိုက်
app2 တွေ့မယ်နော် app2.wifi.edstar.app2 သူရဲ့ process id က11923ရ user id ကကြတော့ application user id က u0a6767 เนาะ app2 ကအပေါ်က app1 ကိုကြည့်ကြည့်လိုက်သူကကြတော့ u0a64 လေသူရဲ့ user id က64 user id မတူကြဘူးမတူရင်ကျွန်တော် application data share လို့မရဘူးကြည့်လိုက် process id ကတော့0935ဒီပထမ app1 app2 ကကြတဲ့ process id ကကြတော့12324ဖြစ်တယ်เนาะ sorry 11923ဖြစ်တယ်အဓိကအချက်ကကျွန်တော် process id ကိုခဏမေးထားလိုက် user id 2မှကျွန်တော်တို့က data share လို့ရတာလေเนาะအခု2ကကျတော့69 u0a67 1ကကျတော့ u0a64 နှစ်ခု process id မတူအဲ့ဒီမတူကြည့်တဲ့အခြေအနေမှာဆိုကျွန်တော်တို့ဒီလိုလာလုပ်လို့မရအောင်ကျွန်တော်ပြရမယ်ရှင်ကို app1 ကိုဖွင့်ပြီးတော့ data ကိုကျွန်တော်ပြောရှေ့ပြမယ်ရှေ့လိုက်မယ် come on no composition လောက်လာတိုးနေတယ်ပမာအရင်နဲ့အကြောင်းဆိုရင်ရှေ့အာရုံနောက်တယ်ဟောအဲ့တော့ကျွန်တော်တို့ဒီမှာလာပြီးတော့သူ့ကျွန်တော် app1 data လို့ပြောလိုက်မယ် app1 data ဆိုပြီးတော့ဆေးလိုက်မယ်ဆေးလို့အောင်လေအောင်လို့ဆိုကျွန်တော်တို့ဒီဘက်က app2 ကနေလာဖတ်ကြည့်အော်ဟောလုတ်ပြန်ပြီဒီ message ကိုပဲ app2 ကနေလာဖတ်ကြည့်ကဲအဲ့တော့ app2 ကနေလာဖတ်ကြည့်မယ်ကျွန်တော်တို့မလုတ်ဆိုတစ်ချက်နေလာဖတ်လို့မရအောင် hello world ဆိုစာလာမပြောင်းဘာလို့ဖတ်လို့မရလဲ app1 နဲ့ app2 က user id မတူဘူး app2 ရဲ့ user id က u0a67 app1 ရဲ့ user id က u0a64 နှစ်ခုလုံးဝမတူဘူးအဲ့ဒါကြောင့်လို့မရတာမရအောင်ဆိုကျွန်တော်အခုမလုပ်မလဲအဲ့ app နှစ်ခုကို uninstall လုပ်လိုက်မယ်ကျွန်တော်ပြန်ပြီးတော့ sorry ပြန်ဒါတစ်ခေါက်တည်းနဲ့ပြလို့ပြီးသွားမှာကျွန်တော်နည်းနည်းညံသွားလို့အာအဲ့တော့ app1 ကိုကျွန်တော် uninstall လုပ်မှာဖြစ်တဲ့ကြောင့် app1 ကို pp ဆွဲ come on this guy is kidding me okay yeah we app1 ကို uninstall လုပ်လိုက်ပြီ okay တစ်ချက်နဲ့ app2 please yes there we go app2 ကို uninstall လုပ်လိုက်ပြီအားလုံး okay ပါအဲ့တော့မိတ်ဆွေအဆုံးအတိရနော်ကျွန်တော်မအောင်လိုက်ဘူးဘာကြောင့်မအောင်လိုက်လဲအဲ့ application နှစ်ခုဖြစ်တဲ့ app1 နဲ့ app2 တို့က user id မတူဘူး app1 က64 app2 က67 share u0_a ပါလေထက်တွားမှာကျွန်တော်ကလိုအောင်ပြောလိုက်တယ် 64 နဲ့ 65 မတူလို့အခုကျွန်တော်တို့ user id တူအောင်လို့ပါလုပ်မလဲ share user id တော့တက်မှတ်မယ်အဲ့တော့ share user id ကို pipe စိုက်တဲ့နာမည်ပေးဖို့ဗျာ 1.pipe ပါပါ pipe ပါပါ 1.pipe လို့ပြောလိုက်မယ်ပြီးရင်စေးမယ်ပြီးရင်တော့တစ်ချက်လုပ်လိုက်မယ် 1.pipe တော့အဲ့တော့ဒီနာမည်အတိုင်း app2 မှာလည်းဖြစ်ရမှာပေါ့နော် app1 မှာလည်းဖြစ်ရမှာအဲ့တော့ app2 က 1.pipe share user id အဲ့တော့ကျွန်တော်တကောင်းကို copy ကူးရမယ်ကူးပြီးတော့ဒီမှာ okay ဝါပြီဆိုရင် run လို့အောင်ဝါပြီဆိုရင် app1 ကိုပြန်ကူးမယ် reopen project app1 this window တို့တစ်ချက်ခေါ်တာပြီးရင်သူ့ရဲ့ share user id ကိုလည်းကျွန်တော်လာပြီးတော့အဲ့ဒီမှာလာတက်မှတ်ပေးမယ်အဆုံးအတိုင်းပဲ 1.pipe ပါပဲအဲ့တော့ share user id တူဝါပြီတူဝါတဲ့အချိန်မှာကျွန်တော် run ရမယ်ဒီကောင် run ရင်ဘာဖြစ်သွားမလဲမိတ်ဆွေတို့တစ်ချက်ကြည့်ကြည့် okay တစ်ချက်နဲ့ပြီး run လိုက်ပြီအဲ့တော့ application နှစ်ခုလုံးစ run နေပြီပါအဲ့ဒါ app 1လာပြီအဲ့တော့ဒီနှစ်ခု run တဲ့အချိန်မှာကျွန်တော်တို့ဒီမှာတစ်ချက်လာပြန်ကြည့်ကြည့်အောင်ဒီကောင်ကိုပြန်ပိတ်လိုက်clear လုပ်လဲရပါတယ်ကျွန်တော်ကတက် clear လုပ်ရင် share command လို့ပြထွက်ရမှာအဲ့တော့ adb device good အမှမှာကျွန်တော်တို့က adb share ကိုဝင်လိုက်မယ်ပြီးမှ ps ဆိုတဲ့ဘာလဲလဲ ps က process ကိုတစ်ချက်ကြည့်လိုက်မယ်အဲ့တော့မိတ်ဆွေတို့ app 1ကိုတစ်ချက်ကြည့်ရင် u0a68 လေအဲ့လို app 2ကိုအပေါ်မှာတစ်ချက်ကြည့်ကြည့်လိုက်app2.wifi.edstar.app2 အမှကြတော့ u0a68 အဲ့တော့နှစ်ခုလုံး package name process name တူနေတယ် user sorry process name ကဒုတိယတစ်ခုဒီအောက်နောက်ကခန်းတွေက process name ရှေ့က u0 နဲ့စတာတွေက user id application user id နှစ်ခုလားတူနေတယ်တူပြီဆိုရင်တေချာသွားရကျွန်တော် data share လို့ရတယ်အဲ့တော့လက်တွေ့စမ်းမယ်လက်တွေ့စမ်းဖို့အတွက် hey help oh come on app1 ကိုပြန် online ဝါရှိနေတယ်နဲ့အဝါကိုပြန်ပွင့်ပွင့်ပြီးတော့ကျွန်တော်ကဒီ hello world အစားကကျွန်တော်ကapp one ရဲ့ data လို့ပြောလိုက်မယ်ပြီးရင်စေးလိုက်မယ်စေးရင်အောင်းဝါမယ်အောင်းဝါရဆို app 2ကနေလန့်ဖတ်မယ်အဲ့တော့ app 2ကိုတစ်ချက်သွားတစ်ချက်ပွင့်လိုက် button ကိုတစ်ချက်နှိပ်တာနဲ့ there we go app 1ရဲ့ data နဲ့ loading လုပ်လို့ရပြီပိတ်လိုက်ပြီးလုံးဝမိတ်ဆွေတို့သိထားပါ app 1ရဲ့ data နဲ့ app 2ရဲ့ data တူနေတာကိုမိတ်ဆွေတို့သိရလိမ့်မယ် u0a68 user id တူနေတာu0a68 ဆိုပြီးတော့ဒီမှာ u0 เนาะနောက်ကကျွန်တော်တို့10964အဲ့ဒါ process id ဒီနောက်ခုက10845နဲ့ process id မတူလဲရတယ် user id တူနေ data share လို့ရပြီအဲ့တော့ဒီတင်ခန်းတော့ဒီလောက်ပဲကျေးဇူးများတင်ပါတယ် wifi ကိုလာပါ codominia.com ပါ